အကိုတို့ကကြတော့လေဟိုငယ်ငယ်ကလေးတဲကိုကနေရာတနေရာတမ်းမှာဆွတ်ဆွတ်မြတ်မြတ်နေခဲ့ရတာမဟုတ်ဘူးအကိုကဖေးရဝန်တန်းဆိုတော့လေအာဟိုနေရာနေပြောင်းလိုက်ဒီနေပြောင်းလိုက်ဟိုနေပြောင်းလိုက်အဲ့လိုပြောင်းရတယ်ဆိုတော့ပြောင်းတဲ့ပြောင်းတဲ့နေရာတိုင်းမှာအကိုဟိုပါလူတိုင်းမှာလည်းရှိတတ်ကြပါတယ်အခင်ဆုံးတငယ်ချင်းအချစ်ဆုံးတငယ်ချင်းဆိုတာတယောက်စီရှိတာပေါ့နော်ဆိုတော့အမှုပညာနေတဲကိုရောက်သွားတဲ့အချိန်မှာအကိုရဲ့အရင်နေဆုံးနော်အကိုရဲ့အနီးကပ်ဆုံးတငယ်ချင်းကညိုကြီးပဲသူအခုဖန်တီးမဲ့ဇာတ်ရိုက်နဲ့ပတ်သက်ပြီးဖန်တီးနေတဲ့အမှုပညာနဲ့ပတ်သက်ပြီးတော့အခုအနေနဲ့တော့ဘာလို့မျိုးပြန်နေလဲရှိအော်ဒါကအခုကျွန်တော်သူ့ကိုမြင်ရတဲ့လောက်တော့လေသူဝါသနာအပါဆုံးကိစ္စတွေသူရိုက်နေတာပဲသူဝါသနာအရန်ပါတဲ့ဟာတွေပေါ့လေသူတားရိုက်တယ်အခုကျွန်တော်ကြည့်ရတဲ့လောက်ကတော့လေဟမ်ပြစားအဲစသဖြင့်အေးပေါ့ကြည့်လေအမသူပိုစတာတွေကြည့်လိုက်တာနဲ့ तू ဟာဘာကို focus လုပ်ပြီးတော့ तू ဟာဘာကိုအရန်အားတန်နေဆိုတော့မြင်ရတယ်လေပြရမလားကျွန်တော်တို့ဒီမှာမြန်မာပြည်မှာဆိုသူက तूအူးအူးဆုံးတော့ပါပဲဟုတ်ကဲ့အူးဆုံးတော့သူရိုက်တာဆိုတော့လေဒါကျွန်တော်ကတော့အားပေးပါတယ်လူဆိုတာဝါသနာပါရလို့အောင်မြင်တာလीနော်ဟုတ်ကဲ့ကိုကဥပြည့်တူလို့ခေါ်ဆိုတော့ဘယ်သူကပို့ကြည့်ရလဲလကားပါဗျာသူ့ထက်ကျွန်တော်တစ်နှစ်တောင်မပြည့်ပါဘူးကြီးတာတစ်နှစ်မပြည့်သေးလောက်ကြီးတာအသူကသူသားရတယ်တွေ့တယ်မလားအဲလုံနေရဟုတ်ကဲ့ပါခုနောက်ဆုံးပြောနေတာကကိုညိုကကြတော့ကိုတက်ဆိုဘယ်လိုတကယ်ရေရိုးဖြစ်လဲသူနဲ့ကိုနဲ့ဒီအနုမြတ်လောကမှာစတွေ့တဲ့အချိန်တုန်းကအာသူကလည်းမအောင်မြင်သေးဘူးဒရိုက်တာဖြစ်ဖို့စူးစမ်းနေစေအကိုတို့ကလည်းတကယ်ကိုငချွတ်ကလေးတွေပေါ့လေဆိုတော့အဲ့လိုပေါ့တောင်တောင်နဲ့စားတဲ့နောက်တက်ကြက်တဲ့အချိန်တွေလည်းကြက်တယ်လို့မျိုးပေါ့နော်အကိုတို့တွေအဲ့ဒီဟိုမှာနေပေါင်းဟိုပေါ့18လမ်းလားမသိဘူး18လမ်းထိပ်မှာထမင်းကြော်ဆန်ရှိတယ်ညာလုံးမဖွင့်တာလေအဲ့ဆိုင်လေးတွေမှာဆိုကိုတို့အများနဲ့ထိုင်ပြတဲ့စားပြတဲ့အဲ့မှာဆိုကိုယ့်ရဲ့အိမ်မက်တွေအာတောင်တောင်ပြောပြကြတာပေါ့ဘဝမှာမင်းသားရဲ့လို့တစ်ခါတော့ရိုက်ဖူးရင်သိပြောပါဘီတို့ဘာလို့စသဖြင့်ပေါ့လေတော့ငါရိုက်ချင်တဲ့ဇက်ကဘာကွာအင်္ဂါကြိုက်ဆုံးအင်္ဂလိပ်ကတော့ဘာကွာဘာကြောင့်ကြိုက်တယ်စသဖြင့်ပေါ့လေအကိုတို့ရင်ထဲမှာရှိခဲ့ကြတဲ့အိမ်မက်တွေကိုတယောက်နဲ့တယောက်အပြန်အလှန်ရင်ဖွင့်ခဲ့ကြတဲ့တငယ်ချင်းတွေဆိုတော့ဒါကရင်းနှီးမှုအတိုင်းဒါကအာညီကိုလိုပဲညီကိုလိုမျိုးကိုဖြစ်တာပေါ့နော်ဆိုတော့ဟိုရင်တော့ဆိုအခုမှလို့ပေါ့ကားအဆုတ်ကလေးတစ်စီးရှိတယ်အဲဒီကားအဆုတ်ကလေးကတော်တော်ကိုမှဆုတ်တာပေါ့နော်တော်တော်ကိုဆုတ်တဲ့အဲလိုကားလေးအဆုတ်ကလေးဝယ်နိုင်မှုဆိုတာကတော်တော်ကိုမလွယ်ပါဘူးကိုတို့ရဲ့အနေထားမှာလေအဲတော့ဒီကားကလည်းဘယ်လောက်ထိဆုတ်လဲဆိုတော့ကားအလဲကနေပြီးတော့ဆန်နီပစ်ကပ်ကလေးလေးထပ်ပိုင်းပြတ်နေတယ်ကားချမ်းဆွေးပြီးတော့ထပ်ပိုင်းပြတ်နေတော့ပိုင်းပြတ်နေတော့အဲဒီဂျားတွေကနေပြီးတော့စီတိုင်ကြီးတဲ့ကိုမိုးရွာရင်ကြီးကအမြဲတမ်းဝင်တယ်အဲတော့ညလိုပဲတ냐သူနဲ့ကိုနဲ့လိုပဲစကားတွေထိုင်ပြောရင်ဖွင့်ပါ냐ကာဘော်တက်ဆန်တို့လည်းတော့နို့မရတော့ဘူးဘာလို့ဆိုရေတိုင်ကြီးတဲ့စီတိုင်ကြီးတဲ့မှာရေတွေကြီးဖြစ်ကုန်ပြီရေတွေအကုန်လုံးတော့အဲ့ဘာသူကလည်းပတ်စံမရှိကိုကလည်းပတ်စံမရှိအဲ့စီလည်းပြန်ဝယ်ယူထည့်လို့မရတော့အဲ့သူဒီကောင်းရတငယ်ချင်းကောင်းပါလေးတယောက်အိမ်ရှိတယ်ဗောနော်အဲ့အိမ်ကိုအဲ့မနဲ့စိုးကြီးပဲကိုကညာလုံးပေါ့ဘိုးလေးမတိုင်တာဆိုတော့9နိုင်6နိုင်လောက်ပဲရှိမယ်အတင်းနေသွားနို့ပတ်စံတွေချီအဲ့စီဘူးစီတကာလန်လောက်ဝယ်ထည့်ဖို့ကိုဗောလေးဆိုတော့အဲ့လိုမျိုးတွေပေါ့အခက်ခဲတွေအဲ့လိုဟာမျိုးတွေသိရမလားရုံးကန်ပြီးတော့ကိုမှတကယ်ကိုညီအကိုတွေလိုနှစ်တွေအများကြီးအကြာကြီးနေခဲ့ကြတာကိုခုနပြောသလိုပေါ့နော်စိတ်နေစိတ်ထားကတော့စိတ်ရင်းအရင်ကောင်းပါတယ်ကျွန်တော်တို့လည်းဆိုလို့ရှိရင်လည်းအဲ့လိုသူများကိုတသက်လုံးဘရောမှာပတ်စံအကုန်မခံအောင်အာနော်အရင်ခွက်ကြတယ်လို့ပြောပါတော့နော်နော်ကျွန်တော် Facebook မှာတော့ကျွန်တော်ရေးပြီးတင်ပါသေးတယ်အဲ့ဒါဘယ်လောက်ဒီခွက်ကြလဲဆိုတော့သူနဲ့နေလင်းတဲ့နှစ်ယောက်ကအဲ့လိုပေါ့နှစ်ယောက်ပေါင်းပြီးတော့လက်ဖက်ရည်တစ်ခွက်စလစ်တစ်လိပဲနှစ်ယောက်ပေါင်းမှာပြီးတော့အဲ့ဒါစလစ်ကိုတယောက်တော့လက်ဖက်ရည်တယောက်တစ်ခွက်တောက်တာကျွန်တော်လဲရောက်လာရောရှိသမျှဟာအကုန်မာတော့တာပဲဒီဇိုင်းလုံးအကုန်မာပြီးတော့ညို့စို့ပေါ့အဲ့ဒါနဲ့အားရလာတော့အားမရသေးဘူးပတ်စံ1000ဝက်ထက်ကြီးပတ်စံ1000ဝက်ထက်ကြီးပြီးတဲ့အချိန်ကျတော့သူတို့နှစ်ယောက်ရန်ဖြစ်ကြတယ်တယောက်ကငါ1000ယူမယ်မင်း9000ယူဆိုအော်ဘင်းတို့ကလည်းကွာချီးတဲ့ချီးရတဲ့ရန်လက်ထက်ပြင်ကတော့ငါတည်ယူပါလားမဟုတ်ဘူးဒီကိစ္စငါဆချီးတာငါ1000ရသင့်တယ်အာအဲ့လိုမျိုးတွေပေါ့နော်သူတို့နှိမ့်ဆက်သမျှတန်အများကြီးခံရပါညိုကြီးကတခုတော့ရှိတယ်ခေါင်းတော့မာတယ်ဟုတ်သူအရန်ခေါင်းမာတယ် तू ကလည်းပြောတာရှင်းပါတယ်ငါ့ကိုဆရာလုပ်တာတော့ငါမကြိုက်ဘူးတဲ့ဘသူပြောသူ့ကိုဘသူမှဆရာလုပ်လို့မရဘူးဆိုတဲ့ဟာမျိုးပေါ့နော်ဆိုတော့ဒါလည်းခေါင်းမာတယ်လူဆိုတာကိုယုံကြည်ရာပေါ့နော်ကိုယုံကြည်ရာကိုရဲရဲဝံ့ဝံ့ဟိုလှုပ်ရဲတယ်ဆိုတာတော်တော်လူမှာမရှိရတက်တည်ပါကျွန်တော်မြင်ရတဲ့လောက်ကတော့ညိုကြီးကသူယုံကြည်ရာကိုလည်းသူရဲရဲဝံ့ဝံ့လုပ်တယ်အဲ့ဒီဘောကနေရလာတဲ့ဟာတွေအပေါ်မှာလည်းသူအရာအလုံးကိုအတရကြီးလက်ခံနိုင်တယ်ဒီအပေါ်မှာသူဘာမှပြဿနာမရှိဘူးဆိုတော့သူ့ကိုကျွန်တော်စိတ်ချမ်းသာတဲ့လူတယောက်အဖြစ်နဲ့သူမြင်ရတယ်သူမိမကောင်းကောင်းလည်းရထားတယ်လေဟုတ်ဆိုတော့သူ့ဘောကမှမှန်တဲ့လုပ်ရဆိုတော့အင်မတန်နဲတယ်ဒီမိမကိုသူမရမကပေါ့နော်ဘလို့နီးနဲ့ရအောင်ဖျားယောင်းပြီးယူထားလဲတော့မသိဒီတစ်ခုကတော့
ဒါသူ့ဘဝမှာဟိုအင်မတန်နဲတဲ့လောက်ရတဲ့မှာမှအမှန်တခုပေါ့ဒါတော့သူ့အကျော်ချီးကျူးပါဟုတ်ကဲ့ပါကိုစိတ်ကြိုက်တော့